ကလာဘရိုင်းရဲ့ကျွန်တော်ဖက်နာကုတ်လို့ပေါ့နော်အဝင်စားဝတ်လို့ရှိရင်သူကတလွဲနေဖြစ်နေရလေအပေါ်တက်တက်အောက်တက်တက်တွေဖြစ်နေအဲအဲ့လိုမျိုးပေါ့နော်အဲပြီးတော့အလုပ်ထဲကျလို့ရှိရင်လည်းနည်းနည်းကိုကကလာနဲ့ပတ်သက်တဲ့အလုပ်ကိုလုပ်တယ်ကွာကလာနဲ့ပတ်သက်တဲ့ရွေးချယ်တဲ့အလုပ်ကိုလုပ်တယ်ဖြစ်နေတာကလာဘလိုင်းဖြစ်နေအဲ့လိုမျိုးပေါ့နော်ဟုတ်ကလာဘလိုင်းဆိုတာကျတော့ तू อ่ะโอ้โหလိုမျိုးထူးခြားတဲ့အမူအရာမရှိဘူး color blind อ่ะကြာလေ तू เนี่ย तू ကြည့်ရင်ဒါအယောင်နေမကွဲတာပဲရှိတာလေတရားမလားအဲ့လိုဆို तू อ่ะမသိရင် तू သိပါတယ်ဆိုတော့ item မျိုးပေါ့ကွာအဲ့အဲ့ဒါမျိုးတော့ရှိတာပေါ့တရားမလားအဲအဲ့လိုဆိုဟာတာပါပဲ comment လေးပါအရင်တော့ကတည်းကလည်းအကိုတို့ကဟိုဘယ်လိုပြောမလဲရိုက်ချင်စိတ်ပေါ်လာတဲ့ကားဆိုရင်တော့ရိုက်တာပေါ့နော်ဟိုရိုက်ချင်စိတ်မရှိဘူးဆိုရင်မရိုက်ဘူးပေါ့နော်ဆိုတော့အခု2018ဆိုလို့ရှင်လည်းနည်းနည်းပို့ပြီးတော့ဟိုစီစစ်ဖြစ်မှာပါအဲ့လိုပေါ့ဟာသဆိုလို့ရှင်လည်းနည်းနည်းပေါ့အဲ့လိုတီတီတန်းတန်းနဲ့ပေါ့နော်နည်းနည်းလေးလှုပ်လို့ရတဲ့ဟာသမျိုးဇလန်းဇက်ခွက်နဲ့အဲ့လိုမျိုးပေါ့နော်ကျန်တဲ့ဟာဆိုလို့ရှင်တော့အဲ့လိုမျိုးအခုကာမဖလာလိုမျိုးပေါ့စသဖြင့်ပေါ့ဟိုဟိုနည်းနည်းနော် class ဖြစ်မဲ့ဟာမျိုးလေးတွေပေါ့အဲ့မျိုးလေးတွေရွေးချယ်ပြီးရိုက်တင်တယ်လို့ထင်တာပေါ့သူကဘလို character မျိုးလဲဆိုတော့သူကအနိုင်ခံပေါ့မိသားစုအတိုင်းဝိုင်းရဲ့အစွတ်ပစ်ခံအစွတ်ပစ်ခံပေါ့ဘယ်လိုပဲအများကြီးပဲသူက setting ဘိုင်းတွေရောအပြင်စင်ဘိုင်းတွေရော item ဘိုင်းတွေရောတော်တော်လေးတော့နည်းနည်း queue ဆိုင်ရအောင်ကျွန်တော်တို့နည်းနည်းလေးပဲရှိသေးတယ်နည်းနည်းလေးပဲရှိသေးတယ်အများကြီးရရအောင်ဟိုကပေါ့ပုံစံတွေလည်းချိန်ရမှာအဲ့တော့အခုကထောင်ထွက်ပုံစံသဘင်ကညှက်လိုက်ရတာလေထောင်ထွက်ပုံစံသဘင်ကတော့သဘင်ရှေ့လောက်အောင်ပြန်ဆောင်ရမှာအဲ့တော့setting ဘိုင်းတွေလည်းပြန်ဆောင်ရမှာ setting ဘိုင်းတွေကလည်းထောင်ထွက်ကတစ်ခါဆင်ရတယ်အိမ်နေပါတွေအတွက်ကတစ်ခါဆင်ရတယ်စသဖြင့်ဆိုတော့အားလုံးညှိညှိညှိပြီးတော့ရိုက်မှာရတယ်နောက်ပိုင်းတော့လည်းအဲ့လိုပုံစံလေးတွေမတူအောင်ပေါ့နော်ဖြစ်ပါလေကြောင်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 ပြီးတော့လောက်ပါမယ်လို့တော့စဉ်းစားထားတယ်။ဟာ။ဇန်ညိုအရင်တော့ဆိုသပင်းမညှက်ရဲဘူးအခုသပင်းညှက်ရဲပါပြီ။ဘုံမုံရှိ။ဆုံးပါမယ်အက်ရှင်ပါမယ်ဒရမာပါမယ်ကောမက်ရှိမယ်။နေစံကျွန်တော်အမြဲတမ်းစူးစမ်းနေပါတယ်။